ဖြစ်ပေါက်တွေကျဲလာတယ်ဆိုတော့ဒီနေ့အကြတော့ဆန်းကအဲ့နောက်ပိုင်းမှာလေဆန်းပစ္စည်းလေးတစ်ခုနဲ့လေဒီဟာနေပေါ့နော်ဒီ blink နဲ့ပေါ့နော်ဒီ blink တစ်စိမ့်နဲ့ပေါ့နော်ဒီကောင်ကကြတော့လေဆိုင်မှာအမွေနှောက်ထားတဲ့သူပဲဖြစ်ဖြစ်အိမ်မှာရိုက်ထားတဲ့သူပဲဖြစ်ဖြစ်ပေါ့နော်ကြုံတွေ့လာတဲ့ပြဿနာတွေအဘူးတွေထွက်လာမယ်နောက်တစ်ခုကကြတော့အဲ့လိုမျိုးပေါ့နော်ဟိုမဲနောက်တစ်ခုကကြတော့အဲ့လိုမျိုးပေါ့နော်မငြိညာနေဥကွယ်ဂျိုင်းအသားရည်တွေညစ်နေတာပေါ့နော်အဲ့လိုမျိုးတွေဖြစ်တဲ့သူတွေအကုန်လုံးပေါ့နော်ဒီကောင်လေးကိုလေတုံးကြည့်လိုက်တပတ်တိပဲတုံးကြည့်လိုက်တပတ်ပဲတုံးနော်တပတ်ပဲတုံးကြည့်လိုက်တုံးပြီးသွားလို့ရှိရင်လည်းကိုယ့်ရဲ့ဂျိုင်းကိုလေရှိတဲ့အညစ်အကြေးတွေပေါ့နော်အဲ့လိုမျိုးဂျိုင်းကြားတွေမှာရှိတဲ့အညစ်အကြေးတွေကိုလည်းဖြူဝင်းလာစေတယ်နောက်တစ်ခုကကြတော့အဖုတေးသေးလေးကစပျောက်တယ်ကိုဆိုင်မှာပဲလှုပ်ပေါ့နော်အပြင်မှာကိုယ့်ဘာသာပဲလှုပ်ပေါ့နော်လှုပ်ပြီးသွားတဲ့အချိန်တိုင်းမှာဒီကောင်ကိုလိမ့်ပေးနော်သူကကြတော့အနက်လဲမှုေးတယ်ဂျိုင်းအနက်လဲတက်တာစေတယ်နောက်တစ်ခုကကြတော့လေသူ့စီမာကလေပါဝင်တဲ့ပစ္စည်းတွေကကြတော့အကောင်အကောင်းတွေကြီးပဲထည့်ပေးထားတယ်ဂျိုင်းဖြူတယ်နောက်တစ်ခုကကြတော့ချွေးပေါက်ကျဲတွေကိုလည်းတက်တာစေတယ်ဂျိုင်းမဲတာကိုလည်းတက်တာစေတယ်တကယ်ကောင်းတာအရေးချောင်းတွေကအစပေါ့နော်တက်တာစေတယ်ဒီမှာသူ့ရဲ့ဘူးထဲမှာလေအကြီးပဲအကြိုက်တုံးလို့ရတယ်ဒီတစ်စိတ်မြင်ဘူးကြလားမသိဘူးနော်တုံးကြည့်ပါဒီကောင်ကလေ9ရက်ပဲနော်ဂျိုင်းတစ်မျိုးတည်းနဲ့မဟုတ်ဘူးနော်ကတော့ပါရဲ့ဖင်ကြားမှာလည်းလိမ့်လို့ရတယ်ပေါင်ကြားမှာလည်းလိမ့်လို့ရတယ်နောက်ကျောထဲမှာမဲတဲ့နေရာတွေပါလိမ့်လို့ရပါတယ်လိမ့်ကြမယ်နော်ဒီမှာဒါလေးကိုယူမယ်နည်းနည်းယူမယ်ပြီးသွားလို့ရှိရင်ဒီမှာပြီးသွားလို့ရှိရင်လိမ့်မယ်ဥမာပေါ့နော်ဒါကိုအိမ်မှာကွက်ကိုပဲဒါနဲ့ပဲရိတ်ကွက်ကိုပဲ remove ပဲလုပ်ပေါ့နော်အိမ်မှာလုပ်ပြီးွားလို့ရှိရင်ဒီကောင်လိမ့်ပေးနော်ဒီကောင်လိမ့်ပေးတပတ်အသွေးမှာပဲတပတ်ပဲလိမ့်တပတ်လိမ့်ပြီးသွားလို့ရှိရင်လေလုံးဝကွာခြားမှုကိုမြင်စေရမယ်မလိမ့်ပြပါပြီနော်ဘယ်လိုခံစားရလဲဆိုရင်တော့အေးလေးဖြစ်တယ်အေးလေးဖြစ်တယ်ပေါ့နော်နောက်တစ်ခုကကြာတော့လေချောလေးဖြစ်သွားတယ်လိမ့်ပြီးသွားတဲ့အချိန်မှာချောလေးဖြစ်သွားတယ်အဆန်းကကြာတော့လေတခါလေအဲ့လိုမျိုးအင်ဂျီတွေပေါ့နော်အပြက်တွေဝတ်တဲ့အချိန်မှာလေဒီလိုမျိုးဂျိုင်းပေါ်တဲ့နေရာမှာဆိုရင်လေကိုအရင်တော့ဆိုယုံကြည်မှုမရှိနေဘူးနောက်ပိုင်းဒီကောင်ကိုလေလိမ့်ပြီးတော့မှနော်တပတ်အသွေးမှာပဲတကယ်တိတာတော့တော်တော်တိတာတယ်အနည်းရောညံ့ရောတုံးပေးအများကြီးပါတယ်အများလိမ့်လို့ရတယ်ဒါဆိုရင်လည်းကိုဂျိုင်းဖြူတဲ့ခါကျတော့ကိုယုံကြည်မှုပူရှိစေတာပေါ့ကွယ်လူကြားတော်လို့ရှိရင်နော်ဒီမှာလိမ့်ပြီးသွားပြီးပေါ့နော်လိမ့်ပြီးသွားပါပြီကိုရဲ့ဂျိုင်းသားကိုလေချက်ချင်းကိုချောမွေ့စေပြီးတော့မှလေလေးဖြစ်စေတယ်ပေါ့နော်လိမ့်ကြည့်ပါသူကကြတော့တပတ်အသွေးမှာပဲတကယ်ထိရောက်တာတပတ်အသွေးမှာထိရောက်တာသူကကြောက်ဒီမှာပြထားရှိတယ်ပေါ့နော်ဂျိုင်းကြားရတယ်ပေါင်ကြားရတယ်တင်အောက်မှာရတယ်နောက်တစ်ခုကကျတော့ဒီနောက်ကျောမှာမဲတဲ့နေရာတွေပေါ့နော်အကုန်လုံးအသုံးပြုလို့နိုင်ပါတယ်တပတ်အသွေးမှာပဲတကယ်ထိရောက်တယ်နောက်တစ်ခုကကျတော့ပြန်ယူရောင်းချင်မဲ့သူတွေအတွက်ဆိုရင်လည်းဆိုင်းဗီဒီယိုရဲ့အပေါ်မှာတက်သွဲထားတဲ့ပိတ်ကိုဝင်ရောက်ပြီးတော့မှလက်ကားစီပြန်ယူပြီးတော့မှမှားလို့ရပါတယ်ပေါ့နော်အပေါ်မှာတက်သွဲထားရှိတယ်အဲ့ထက်မှာဝင်မှားလို့ရပါတယ်တုံးကြည့်နော်ဒီလိုမျိုးဆိုင်းလိုမျိုးပြဿနာကြုံတွေ့တဲ့သူတွေအကောင်ပေါ့နော်ဂျိုင်းမဲနေတာပေါ့နော်ချွေးပေါက်ကျဲနေတာတို့ဂျိုင်းနဲ့ထွက်တဲ့သူတွေနောက်ကကျတော့ဂျိုင်းထဲမှာအပူထွက်တဲ့သူတွေအတွက်ပေါ့နော်တုံးကြည့်ပါနော်ဘီကနီဝတ်တဲ့သူတွေအတွက်ဆိုရင်လည်းဒီလိုမျိုးပေါ့နော်တင်ပါးထဲမှာလည်းအသုံးပြုလို့နိုင်ပါတယ်ကဲအခုကတော့မဆန်လိမ့်ပြပါပြီ